အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ knowledge corridor channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့မှာပရိသတ်တွေစိတ်ဝင်စားနိုင်မယ်ကျန်းမာရေးနဲ့သက်ဆိုင်တဲ့အကြောင်းလေးတစ်ခုကိုရွေးချယ်ထားပါတယ်အခြားတော့မဟုတ်ပါဘူးအခုကမိုးရာသီကုန်ပြီဆိုတော့ပူအိုက်တော့မယ့်ရာသီကိုရောက်လာပြီလေဒါပေါ်တော့လူတိုင်းနဲ့သိမယ်လို့ထင်ပါတယ်ရန်ကုန်မှာကစောင်းရာသီဆိုပေမဲ့အေးအေးတက်မှတိတ်မရှိတာကိုလည်းလူတိုင်းနဲ့သိကြပါတယ်အပူချိန်ကပြင်းတာကြောင့်လူတိုင်းအေးတဲ့နေရာကိုရှာဖွေနေကြတာပဲလေဒီပညာတိုးတက်မှုနဲ့ခေတိုးတက်လာမှုတွေကမျိုးပြတွေမှာတဘာဝရိပ်အာဝါဒတွေကိုလည်းရှားပါးလာစေတာလည်းဖြစ်ပါတယ်။ဒီတော့ကျွန်တော်တို့လူသားတွေအနေနဲ့လည်းအေးတက်ရနိုင်တဲ့အရာတွေကိုလည်းအသုံးပြုလာကြရလည်းဖြစ်ပါတယ်။အများသောအားဖြင့်တော့ရုံးတွေ၊ကုမ္ပဏီတွေ၊ခရီးသားယာဉ်တွေ၊စာသင်ခန်းတွေ၊နေအိမ်တွေမှာအေယာကုန်ကိုတက်ဆင်ထားကြပြီးနေရာတိမဟုတ်လို့နေနိုင်ကြပါတယ်။အပြင်မှာနေဘလောက်ပဲအပူပြင်းပြင်းလူတွေဟာမိမိတို့ရဲ့သက်ဆိုင်ရာနယ်ပယ်ထဲမှာအေယာကုန်လေးဖွင့်ပြီးအေးအေးဆင်းဆင်းလေးနဲ့တက်တောင့်တက်တာအလုပ်လုပ်နိုင်ကြပါတယ်။ဒီတော့ air con ဟာကောင်းကျိုးရောဆိုးကျိုးပါဖြစ်စေနိုင်တာကိုကျွန်တော်တို့ channel ကနေတော့တင်ဆက်ပေးလိုက်ပါတယ်เนาะအစီအစဉ်လေးမစတင်ခင်မှာကျွန်တော်တို့ရဲ့ channel ကိုလည်း subscribe လုပ်ပေးဖို့မမေ့ပါနဲ့ဦးเนาะဒါ့အပြင်ကျွန်တော်တို့ရဲ့ channel မှာ Facebook page နှစ်ခုရှိနေပြီ knowledge corridor နဲ့ knowledge corridor mm ဆိုပြီးတော့လည်းနှစ်ခုရှိနေပါတယ်ဗိသက်တွေအနေနဲ့ join နဲ့တက်ရ page တစ်ခုကို like and subscribe လုပ်ပေးထားနိုင်ပါတယ်เนาะဒါဆိုရင်အစီအစဉ်လေးကိုစလိုက်ကြအောင်ခင်ဗျာနမောဆုံးအနေနဲ့အေယာကွန်ရဲ့အကျိုးကျေးဇူးကြောင့်ကိုလည်းတင်ဆက်ပေးချင်ပါတယ်။အေယာကွန်ကိုအသုံးပြုနိုင်တာကလူတွေအတွက်အကျိုးကျေးဇူးခံစားရရှိတာတွေလည်းရှိပါတယ်။အလွန်မင်းပူကျင်းတဲ့တန်ကြောင့်စိတ်မပြီးမသာဖြစ်တာတွေလည်းရှိတော့သလိုအလုပ်ကိုအေးချမ်းစွာလည်းလုပ်ကင်နိုင်ပါတယ်။အေယာကွန်အေးစိတ်စိတ်လေးနဲ့ချွေးထွက်တာမရှိသလိုချွေးထွက်ပြီးအရေးတက်ဆုံးရှုံးမှုကိုလည်းရှော့ချနိုင်သွားစေပါတယ်။အေးတန်ကြောင့်အခန်းထဲကပိုးမွားတွေကပ်ပါးကောင်တွေကိုလည်းအလိုလျောက်မောင်းထုတ်ပြီးလည်းဖြစ်သွားစေပါတယ်။ပြင်ပကအမှုံမွားတွေဝင်ရောက်မှုကြောင့်အရေးပြားလွန်ရားရံမှုတွေလည်းမဖြစ်တတ်သလိုအသားအိတ်ကိုလည်းတန့်ရှင်းနေစေပါတယ်။အေယာကွန်တက်ဆင်မှုစနစ်ကောင်းမွန်ပြီးအသုံးပြုမှုထိမ့်သိမ့်မှုတို့ကလည်းကောင်းမွန်ခဲ့ရင်လေထုတန့်ရှင်းမှုကိုလည်းပိုမှုကောင်းမွန်စေပါတယ်။ဒါပေမဲ့တချို့လူတွေကအပူဒဏ်ကိုရှောင်တဲ့အနေနဲ့ကားထဲမှာအိမ်ထဲမှာရုံးငန်းထဲမှာအေယာကွန်နဲ့မပြတ်ထိတွေ့နေပြီးနေတတ်ကြပါတယ်။တချို့ဆိုရင်မီးပြတ်တာကြောင့်ဖြစ်ဖြစ်အကြောင်းတစ်စုံတစ်ရာကြောင့်အေယာကွန်နဲ့ခဏလေးပြတ်တောက်ခဲ့ရရင်အချိမဆန့်ပင်လန်းနှံ့နေတာကိုလည်းတွေ့ရပါတယ်။တချို့လူတွေဟာအေယာကွန်ကိုမပြတ်ထိတွေ့နေတာကြောင့်အေယာကွန်ရဲ့အေးအေးတန်ပေါ်အလွန်အကျွံခံစားမိတတ်ကြတယ်လည်းရှိပါတယ်။နောက်တိုင်းသူတေသနာပညာရှင်တွေရဲ့လေ့လာဖော်ပြချက်အရလူတွေဟာအေယာကွန်ကိုအသုံးပြုတဲ့အခါမှာမိမိတို့ရဲ့အခန်းပူချိန်ကိုအနည်းဆုံး27နဲ့25ဒီဂရီကြားမှာထားရှိသင့်တယ်လို့တတိပေးဖော်ပြထားပါတယ်။အေးအေးတန်ကိုကြိုင်လွန်တာကြောင့်အလွန်အကျွံသုံးမိကြတဲ့အခါအေယာကွန်ရဲ့ဆိုးကျိုးကိုလည်းခံစားရရှိနိုင်စေပါတယ်။နောက်တစ်ခုအနေနဲ့အေယာကွန်ရဲ့ဆိုးကျိုးကြောင့်လေးကိုလည်းတင်ဆက်ပေးချင်ပါသေးတယ်။အေယာကွန်ကိုအလွန်ကြုံအဆက်မပြတ်အသုံးပြုခြင်းကြောင့်ကျန်းမာရေးဆိုင်ရာဆက်ဆက်ထိခိုက်နိုင်မှုတွေကိုလည်း Global News ကအခုလိုဖော်ပြထားပါတယ်။နှာခေါင်းပါးစပ်အတွင်းရှိချွဲတလဲ၊နှက်ရည်တွေထွက်တဲ့အမေးပါးကိုထိခိုက်ရောင်ရမ်းစေပြီးနှာမုံပြီးတော့အသက်ရှူရခက်မှုတွေကိုလည်းဖြစ်စေတတ်ပါတယ်။အဆက်မပြတ်မောပန်းနှံ့နေခြင်း၊အေးမိခြင်းတို့ကြောင့်လည်းဖြစ်စေတတ်လို့ဆိုပြန်ပါတယ်။အရေးပြားလာတဲ့အဆိုးတက်ခန်းချောက်ပြီးအသားရည်ချောက်ပြုတ်မှုကိုလည်းဖြစ်စေတတ်ပါတယ်။တွေးပေါင်ချိန်ကျခြင်း၊စိတ်ရောင်ခြင်း၊အာယုံကြောရောင်ရမ်းခြင်းတို့လည်းဖြစ်စေတတ်ပါတယ်။အပူဒဏ်ကိုတိမခံနိုင်ခြင်းကြောင့်အေယာကွန်ကိုအဆက်မပြတ်ခံစားနေရသူတွေဟာအေယာကွန်မရှိတဲ့အပြင်ပတ်ဝန်းကျင်တစ်ခုကိုတွားရဖို့အရေးကို stress တစ်ခုအနေနဲ့ခံစားရစေပါတယ်။အသက်ရှူလမ်းကြောင်းနဲ့ပတ်သက်ပြီးပြဿနာလည်းဖြစ်နိုင်ပါတယ်။ Louis Senior ပြည်နယ်ကဈေးပညာတစ်ခုဟာသူတို့ရဲ့ပြည်နယ်အတွင်းရှိကား25စီးကိုသူတည်တနာပြုလုပ်ခဲ့ကြပါတယ်။အဲ့ဒီအခါမှာ23စီးသောကားတွေထဲမှာအမှုံမွားအမှုံအမျိုးရှင်မျိုးကိုရှင်းတန်းနေကြတာကိုလည်းလေ့လာတွေ့ရှိကြပါတယ်။ဒီလိုမှုံမှုံမွားတွေဟာအေယာကွန်ရဲ့လေလံကြောင်းထဲမှာလဲပတ်ပြီးလူတွေရှူရှိုက်လိုက်ရတဲ့အဆုတ်ထဲကိုရောက်ရှိသွားကြရတယ်ဖြစ်တတ်ပါတယ်။ကားထဲမှာအေယာကွန်ကိုရေရှိအသုံးပြုနေရသူတွေတင်တဲ့အဆုတ်ရောဂါဖြစ်ပွားနိုင်ခြင်းများကြောင်းသုံးသပ်ပြောဆိုထားပါတယ်။အသက်ရှူလမ်းကြောင်းဆိုင်ရာရောဂါဖြစ်ပွားနိုင်ပြီးအပြင်းပြားနာတက်ကြောင်းလည်းလေ့လာဖော်ပြထားပါတယ်။အေယာကွန်အခန်းတွင်လေလံကြောင်းလဲပတ်မှုမှတဆင့်အသက်ရှူလမ်းကြောင်းဆိုင်ရာကူးစက်ရောဂါတွေလည်းဖြစ်ပွားစေတတ်ပါတယ်။မျက်စိရောင်ရမ်းခြင်းတို့လည်းဖြစ်တတ်တာမျက်ကမှန်တက်ဆင်တူတွေနဲ့အဓိကအားဖြင့်ပြဿနာကြုံတွေ့ရတတ်တယ်လို့လည်းဖော်ပြထားပါတယ်ခင်ဗျာ။ဟုတ်ကဲ့အခုလိုကျမ်းမာရေးဘုဒ္ဓရတွေကိုသိရှိနိုင်ဖို့ကျွန်တော်တို့ရဲ့ channel လေးကိုလည်း subscribe လုပ်ပေးထားပါအောင်နော်။ဗိသက်တွေရဲ့ထင်မြင်ချက်ကိုလည်း comment မှာဝင်ရောက်ဆွေးနွေးနိုင်ပါတယ်။နောက်ထပ်လည်းအခုလို season ကောင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဟုတ်ကဲ့အခုလိုကျွန်တော်တို့ရဲ့ channel ကိုကြည့်ရှုနေကြသူဗိသက်ပေါင်းလည်းကျမ်းမာရှင်လန်းချမ်းမြေကြပါစေခင်ဗျာ။